စားချင်းကတော့ကျွန်တော်ကဒီကမ္ဘောဇာဗန်ဝင်တန်းပေါ်ကနေပေါ့နော်ဒီစေကုံနီကိုကျွန်တော်ပြောင်းခဲ့တယ်စေကုံနီကနေမှဒီဖုန်းဝါသနာပါတော့ဒီဖုန်းလောကတွေကိုကျွန်တော်ဝင်ခဲ့တယ်3နှစ်အတွင်းမှာတော့ဆိုင်ခွင့်ပေါင်း9ဆိုင်ကြီးကျွန်တော်ဖွင့်နိုင်ခဲ့ပါတယ်ပါဝါမှာတော့အဲ့ဒါအစ်စ်တွေရောရှိမယ်အဓိကတော့ကျွန်တော်စကန်ကိုလုံးဝအာမခံအပြည့်နဲ့ရောင်းပေးပါတယ်ခုလိုစကန်လေးဆိုလို့ရှိရင်ဒါငွေကလည်းလို့အပြည့်အများကြီးပေါ့နော်သုံးစရာမလိုဘူးပြီးတော့အစ်စ်နီးပါလဲရတယ်ကွာအဲ့အဲ့ဒါလေးတွေကိုပို့ပို့ကြိုက်တယ်ပါဝါရန်ကုန်ဒီနေ့ဆိုလို့ရှိရင်ပါဝါဆိုင်ခွဲပေါင်း9ဆိုင်ကြီးကျွန်တော်ဖွင့်နိုင်ခဲ့ပြီဖြစ်ပါတယ်။အဲဆိုင်ခွဲနေရာကဒီမုံရမာဆိုလို့ရှိရင်3ဆိုင်ပေါ့မန်လေးမှာဆိုလို့ရှိရင်38လမ်း95 96မှာတစ်ဆိုင်ရှိတယ်။အဲ82လမ်း33လမ်းမှာတစ်ဆိုင်ရှိတယ်။အခုကုပွားကုန်းကျော်ဆိုင်ခွဲမှာတစ်ဆိုင်ရှိတယ်3ဆိုင်ပေါ့နော်။အခုလက်ရှိကတော့ဒါရန်ကုန်မှာမင်္ဂလာတောင်ကျွန်းမြို့နယ်တိမ်ဖြူလမ်းအဲစားတိုင်းမှတ်တိုင်မှာနောက်ဆုံးဆိုင်ခွဲကိုကျွန်တော်ဖွင့်လည်နိုင်ခဲ့တာဖြစ်ပါတယ်။ဟုတ်တော့အခုလိုမျိုးဖိတ်ကြားရတဲ့ဘောကအရင်မှန်းသားပါတယ်ပြီးတော့ဒီကပိုင်ရှင်အကိုအမတွေကလည်းသူတို့၃နှစ်တာအတွင်းမှာအများကြီးစူးစမ်းလာပြီးတော့ဆိုင်ခွဲ9ဆိုင်တာဖွင့်လာတယ်ဆိုတော့အရင်လဲတော်တယ်လို့ပေါ့နော်ဘောကတတ်မှတ်တယ်ပေါ့ဟုတ်ကျွန်တော်ဆက်စားချင်းကတော့ကျွန်တော်ကဒီကမ္ဘောဇာဗန်ဝင်တန်းပေါ်ကနေပေါ့နော်ဒီစေကုံနီကိုကျွန်တော်ပြောင်းခဲ့တယ်စေကုံနီကနေမှဒီဖုန်းဝါသနာပါတော့ဒီဖုန်းလောကတွေကိုကျွန်တော်ဝင်ခဲ့တယ်၃နှစ်အတွင်းမှာတော့ကန်ဆိုးတဲ့ကာလလို့ပြောရမလားကန်ကောင်းတဲ့ကာလလို့ပြောရမလားကျွန်တော်ဖွင့်ပြီးနောက်ပိုင်းမှာလာကိုဗစ်တွေဝင်နေပေါ့နော်၃နှစ်အတွင်းအခက်အခဲတွေကတော့မှအများကြီးပေါ့ကိုကလည်းဒီဟို business ဘိုင်းကိုဒါစဝင်တာဆိုတော့လေအရင်တော့ကဒီဝန်ထမ်းပေါ်ကနေကျွန်တော်ကဒီဝန်ထမ်းပေါ်ကမှလေးလာခဲ့တဲ့ဒီ management ပညာတွေပေါ့အဓိကကျွန်တော်သင်တန်းတွေလည်းမတက်ခဲ့ဘူးမမလည်းကျွန်တော်မတက်ခဲ့ပဲနဲ့ဒီအဲလုပ်ငန်းမှာတွေ့ခဲ့ရတဲ့ဒီတင်ယူခဲ့ရတဲ့အတွေ့အကြုံတွေစေကုံနီမှာတွေ့ယူခဲ့ရတဲ့အတွေ့အကြုံတွေနဲ့ကျွန်တော်ဒီလုပ်ငန်းကိုဘုံကအကောင်းဆုံးဖြစ်အောင်လုပ်နိုင်ခဲ့ပါတယ်ပေါ့နော်လက်ရှိမှာဟုတ်အဲအဓိကတော့ဟိုဟာစူးစမ်းနေလို့ပါပဲဗျာဟုတ်အသေးသေးကျွန်တော်လည်းလုပ်ငန်းသေးသေးလေးကစားခဲ့တာပါလိုဆိုင်ကြီးတွေဖြစ်ဖို့ကိုဟိုဆိုင်ခွဲသေးသေးလေးကနေစားခဲ့တာဖြစ်တဲ့အတွက်ဟိုဒီပြောချင်တာအခုစလုပ်မဲ့ညီလေးညီမတွေရောပေါ့နော်ဆိုင်ခွဲသေးသေးလေးဖြစ်နေပါစေအားမငယ်ပါနဲ့လို့ဟိုကိုရဲ့စူးစမ်းအားထုတ်မှုသာအမှန်နဲ့ဆိုရင်လုံးဝဇွဲလုံးလာရိယာရှိရဲဆိုရင်တော့ချင်းချင်းမှာဆိုင်ခွဲပေါင်းများတော့မကဘူးအဲဒီထက်ကြီးရဲ့ဆိုင်ကြီးဆိုင်ကြီးတွေပါအများကြီးဖွင့်နိုင်ပါပါလို့မင်္ဂလာပါအဲဘို့ဒီနေ့ဟိုတန်ဖြူလမ်းမပေါ်မှာရှိရဲပါဝါမိုဘိုင်းဖုန်းတန်းရောက်နေတာပေါ့နော်ပြီးတော့ဒီဆိုင်မှာဆိုလို့ရှိရင် brand new တွေရော second hand လေးတွေရရှိရဲဆိုတော့ဒီလိုက်ကြည့်ရအောင်နော်လာဖုန်းကြောင်းလေးလိုက်ဆက်ဆုံးလာပါဒါတော့ဒီဆိုင်ရဲ့စိုက်ပိုင်ရှင်အကိုပေါ့နော်ဆိုင်မှာဆိုလို့ရှိရင်သူကဟိုပေါ့ brand new ရော second hand လေးတွေရောပေါ့နော်ဆလာရှိရယ်ဆလာရှိရယ်ဘဝတော့ဖုန်းတွေဆက်စုခြင်းတော့ဆက်စုမယ်ဒီလာပါဆက်စုရှိရလားလာဆုံရှိ brand အစုံပေါ့ brand အစုံရှိရယ် android iphone ကနေပြီးတော့ android android တွေရော2-3000လောက်ကနေစတယ်အော်ဟုတ်နောက်ဆုံးပေါ်မော်ရယ်အားလုံးအော်ဟုတ်ကဲ့ဟုတ်ကဲ့ဒါလေးကျ second လာပေါ့တော့ second နေတာ second ကိုဘယ်လောက်လဲ second ကိုမှ22တိတ်အော်22တိတ်30ကျော်အော်တင်းနဲ့လည်းဈေးအများကြီးတက်တာအများကြီးတက်တာနော်ချစ်စရာလေးအော်မိုက်တယ်မိုက်တယ်ပါဝါမှာတော့အစ်စ်တွေရောရှိမယ်အဓိကတော့ကျွန်တော်ကစကန်ကတော့အဓိကပါเนาะအစ်စ်ကတော့နည်းနည်းနေအောင်ပဲစကန်ကအဓိကလုံးဝအာမခံအပြည့်နဲ့ပစ္စည်းကောင်းတာတွေပစ္စည်းတန်းတာတွေကိုကျွန်တော်အဓိကထားပြီးရောင်းပေးပါတယ်ပြီးရင်ဟိုကက်စတာမာစားပွဲဘိုင်းတွေရောဝန်ထမ်းဘိုင်းတွေရောတခြားထွင်းပြီးတော့လုံးဝစနစ်တကျလေးနဲ့ကျွန်တော်ဟိုပေါ့စကန်ဆိုင်နဲ့တော့မတူအောင်ကျွန်တော်အကောင်းဆုံးဝန်ဆောင်မှုတွေပေးပြီးရောင်းနေပါတယ်ဗျအဲကျွန်တော်ရှိမှာဖုန်းတစ်လုံးဝယ်မယ်ဆိုရင် Android ဆိုလို့ရှိရင်အာမခံ1လထိပေးပါတယ်အဲဒီ iPhone ဆိုလို့ရှိရင်တော့3လထိ Randy ပေးပါတယ်ဗျကိုရှင်တော့ခုဝန်ထမ်းလေးတွေကဆက်ရှင်နဲ့တခြားရှင်းပြပေးတယ်ပေါ့နော်အခုလိုချင်တာလေးတွေကိုလည်းသူတို့ပြောပြပေးလို့ရတယ်ပြီးတော့သူတို့ဆိုင်ဖွင့်ပွဲအထိမ့်မတ်နေတယ်လေဒီရန်ကုန်ကတိမ်ဖြူဆိုင်ပေါ်မှာအဲဆယ်ရက်တိဟိုဖုန်းကဘာလေးတွေမှတ်မကွဲလေးတွေပေါ့နော်သူတို့မိတာလက်ဆောင်တွေနဲ့လုတ်ပေးနေတယ်လို့လည်းကြားတယ်ရှင်အဲကြောင့်လည်းဘိုးကလည်းဒီပါဝါမိုဘိုင်းကိုစားဖိတ်ခေါ်ပေးပါတယ်
iPad လေးဆိုလို့ရှိရင်လည်းကျွန်တော်ရှိမှာ brand new လား second ရောရှိလား iPad second လည်းရှိမှာဒီ brand new တွေလည်းရှိမှာဟုတ် brand new လို့ရှိရင်လည်းသူစားဆိုလို့ရှိရင်ကျွန်တော် brand new လည်းထားပေးတယ် second တွေလည်းအဲ့ brand new ဆိုလို့ရှိရင်တော့ဒီသူရဲ့ grand ရတော့အပြည့်အဝပေးထားပါဘောเนาะ second company ကပေးရဲ့ brand new ရောပြပါတော့ဟုတ်တယ်second ဆိုလို့ရှိရင်ရော grand ရော second ဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီကောင်လေးဆို10သိန်းအထက်လောက်ဆိုကျွန်တော်တို့က3လစပေးရတယ်အဲဒီအာမခံကတော့ကျွန်တော်တို့ supply ဆိုင်ရာအတွက်အကုန်3လပေးရတယ်ဒီ10သိန်းအောက်ဆိုလို့ရှိရင်တော့ကျွန်တော်တို့က1လတိတိပေးရပါတော့ဘောတက်ကိုလုံးဝမရှိမဖြစ်ပဲဟိုခေးသွားရင်ကျန်တာမေ့လို့ရမယ်ဖုန်းကမေ့လို့မရတယ်မှာပါတယ်ဘောကတော့၃နှစ်မှတစ်ခါလာပဲလဲပြစ်တယ်ပေါ့နော်အဲသူများလို့နှစ်တိုင်းမလဲဘူးဘာလို့လဲဆိုတော့နှမျောလို့အဲ့တော့၃နှစ်တစ်ခါတော့ဖုန်းလေးတွေလဲလဲပေးတယ်ဟုတ်အခုလို့စကန်လေးတွေဆိုလို့ရှိရင်ညာကိုကလည်းဟိုငွေကလည်းလို့အပြည့်အများကြီးပေါ့နော်သုံးစရာမလိုဘူးပြီးတော့အစ်စ်နီးပါလဲရရယ်ကွာဖုန်းကိုဆိုတော့အဲ့အဲ့လေးတွေကိုပို့ပို့ကြိုက်တယ်အဲဒီလိုမျိုးလေးရောင်းပေးတဲ့အတွက်လည်းဒီ customer ရဲ့အတွက်ပို့အဆင်ပြေတာပေါ့နော်အစ်စ်ချရောလည်းအရန်ဈေးများလေနော်ကိုယ်တိုင်တော့မှအလိုနှမျောတာတော့ဈေးရန်များလို့မလဲပစ်တာဆိုဒါဆိုရင်အစ်စ်နီးပါဖုန်းလေးတွေကိုအဲဈေးသက်သက်တာနဲ့ကင်လို့ရတဲ့အတွက်အရန်အဆင်ပြေတယ်ပေါ့နော်ဒီကနေ့ရဲ့ကျွန်တော်တို့အသက်ထပ်မံဖွင့်လှစ်လိုက်တဲ့ Power Shangong Brand New and Second Mobile Show ရဲ့စိုင်းသစ်ဖွင့်ပွဲအခမ်းအနားအောင်မြင်စွာဖွင့်လှစ်ကြောင်းကြီးညာအပ်ပါရခင်ဗျာ 1,2,3 Go ကျွန်တော်တို့ဒီနေ့ရဲ့ Power Shangong ချက်ကိုကျွန်တော်တို့လက်ထောက်လေးနဲ့အားပေးပါအောင်ခင်ဗျာဒီရန်ကုန်မှာရှိတဲ့ကက်ဆာမာတွေရောဒီမော်ရွာမှာရှိတဲ့ကက်ဆာမာတွေမန်လေးမှာရှိတဲ့ကက်ဆာမာတွေအားလုံးရောကျွန်တော်ရဲ့ပါဝါဆိုင်ခွဲမှာလာရောက်ဝယ်ယူအားပေးလို့ရပါတယ်ကျွန်တော်တို့ဆိုင်ဘက်ကနေလည်းဒီပစ္စည်းအကောင့်တွေရဲ့ဒီအကောင့်သုံးဝန်ဆောင်မှုတွေရဲ့ကက်ဆာမာတွေကိုအမြဲတမ်းဟိုပေးနိုင်ဖို့ကျွန်တော်အမြဲစူးစမ်းနေပါတယ်လို့ပြောချင်ပါတယ်ခင်ဗျာဖုန်းနေရာလေးတော်တော်လေးကိုများတယ် brand လည်းအစုံပဲဘိုးအကြိုက်ဖုန်းတွေကြည့်တယ်ပြီးတော့စကန်ဆိုလို့ရှိရင်စကန်မြန်းတော့မသိရဘူးဘိုးလုံးဝအစ်စ်တွေပဲထင်တာကွာပြီးတော့ဈေးလေးတွေကလည်းအရန်မထင်ထားလာအောင်သက်သာတယ်ဒီတစ်ခေါက်ကတော့ဘိုးကကိုကိုမောင်မောင်ကြီးဒီကနေလုံးဝအာမခံဘိုးကပြန်အမ်းမတွေ့လားစိတ်ကြိုက်လာရွေးလို့ရတယ်เนาะအခုဒီပါဝါမိုဘိုင်းမှာဆိုလို့ရှိရင်စိတ်ကြိုက် brand ကိုစုံကိုအဲကိုဒီဈေးသင့်တာလေးတွေကြည့်ပဲတကယ်ဟိုဘယ်လိုပြောမလဲအစ်စ်အတိုင်းပေါ့เนาะလာပြီးတော့ရွေးလို့ရတယ်ဘိုးကအမ်းမာတယ်လို့ဒီတစ်ခါအချစ်အမ်းမာ